أعمالنا من يهده الله فلا مضل له ومن يضلل فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وبارك وبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم إنا فتحنا لك فتحا مبينا ليغفر لك الله ما تقدم من ذنبك وما تأخر ويتم نعمته عليك ويهديك صراطا مستقيما وينصرك الله نصرا عزيزا ترودي قولك ميا مرحباني رماتي ميا غيري تمنى ميا صلى الله عليه وسلم عمر الله تعالى ဆရာဘာဘော ထောင်လေးရာ ကို ခေါ် ပြီး တမန်တော်မြတ် ကမကာဘက် ကို ခြေ တက် တော် မူ ခဲ့ အခုလို တမန်တော်မြတ် ဆရာဘာ တွေ ကို ခေါ် ပြီးတော့ မကာဘက် ကို လာ နေ တယ် ဆို တဲ့ တရင် မကာ မှာ ရှိ တဲ့ ကာဖရ် တွေ ခေါင်း တော်တွေ က ဆင် ချား တယ် အဲ့ဒီ ဘက် မှာ သူတို့ တွေ က လူ ထုတ် ပြီးတော့ တမန်တော်မြတ် နဲ့ ဆရာဘာ တွေ ကို တား လိုက် အဲ့ဒီ ချိန်ကြီး حضرت خالد رضی اللہ تعالی عنہ اسلام کو لمکہ نے بو ادو حضرت خالد نے تو اوت دو سو کو تھے بھی بیرو تمن میں نے صحابہ نے کو تھا لے اور تمن میں کا شین جا ہے نارو لا رہا سائی کو کھائی کو تو مو بو نارو لا رہے ہوئے جگہ سے عمرہ لو کو تو پھر دے نارو کو عمرہ لو کو تو کھن میو دو دو تو انہوں نے کا سین دانے پتے بیرو کھن میو گئے بو တမန်တော်မြတ်ရဲ့ဆာဘာတွေကိုမက္ကာကိုသွားဖို့အတွက်ခွင့်မပြုခဲ့ဘူးအဲ့ဒီပုံမှာတမန်တော်မြတ်အနေနဲ့မက္ကာကခေါင်းဆောင်အနေနဲ့တိုက်ရိုက်စကားပြောဖို့အတွက်ဆွေးနွေးဖို့ဆိုပြီးတော့ဟာဇရတ်ဥစမာရဒီအလ္လာဟူတအာလာကိုတမန်တော်မြတ်ကမက္ကာကိုဆေလုတ်ခဲ့တယ်ဟာဇရတ်ဥစမာန်မက္ကာကိုရောက်တယ်မက္ကာမှာရှိတဲ့ခေါင်းဆောင်အနေနဲ့တွေ့တယ်သူတို့တွေကိုအကျိုးကြောင့်သင်ပြတယ်တမန်တော်
အခုတော့တမန်တော်များကအုပ်စုကြီးနဲ့မကာကိုခြေတက်လာပြီးတော့အတရားမှမကာတဲ့ကိုဝင်ပြီးတော့ကာဘာကျောင်းတော်ရဲ့တဝက်ကိုလုံးမယ်ဆိုရင်ပါဝင်ချင်မှရှိတဲ့လူတွေကငါတို့ကိုဘာပြောမလဲမကာမှာရှိတဲ့ကာဖရီကသူတို့ရဲ့ယူဆချက်ကဘာလဲပါဝင်ချင်တဲ့လူတွေကသင်မဲ့အော်မုဟမ္မဒ်အနိုင်ရသွားပြီတမန်တော်များနိုင်သွားပြီဒီမကာမှာရှိတဲ့ကာဖရီမရှိတဲ့ကဆိုအရင်နေသွားပြီလို့ဆိုလာလိုက်မယ်အဲ့ဒီတော့ကြောင့်မို့ငါတို့ကတော့ခွင့်မပြုနိုင်ဘူးအဲ့ဒီတော့သူတော်တွေအောင်လို့ခင်ဗျာဒီပုဂ္ဂိုလ်တွေဟာဇာဥစမန်ကိုပါဆွဲရလိုက်ဟာဇာဥစမန်ကိုတမန်တော်များရှိတဲ့နေရာကိုသွားဖို့တော့ခွင့်မပြုတော့အဲ့ဒီအတော်သွင်းတဲ့မှာခေါ်လာဟာလာတရင်တစ်ခုကပါထွက်လာတယ်ဟာဇာဥစမန်ကိုမက္ကာမှာရှိတဲ့ကာဖရီကတတ်လိုက်ပြီအဲ့ဒီတရင်ကိုတမန်တော်များကကြားလဲကြားတော့တမန်တော်များဒေါ်ရတွေထွက်လာတယ်စိတ်ဆိုးခဲ့တယ်ဆာဟာဘာတွေလည်းဒီတဲ့ငူကြတော့အားလုံးကသွေးတွေဆူလာတယ်။တမန်တော်မြတ်ဆလလာဟူအလိဝဆလမ်အရိမတ်တပည့်တွေရှိတယ်။အဲ့ဒီတပည့်ရဲ့အောက်မှာထိုင်ပြီးဆာဟာဘာတွေအားလုံးကိုခေါ်ခဲ့တယ်။ခေါ်ပြီးတော့တမန်တော်မြတ်ကဒီတဲ့ငူပြောပြခဲ့တယ်။ဆာဟာဘာတွေအားလုံးကလည်းသွေးတွေဆူလာတယ်။တမန်တော်မြတ်ကိုတောင်းဆိုလာတဲ့ယာရစူလလာ၊ဥစမန်တရားအတွက်ကျွန်တော်တို့အားလုံးကအသက်ပေးဖို့အတွက်အစဉ်နေရှိတယ်။အဲ့ဒီပေါ်မှာတမန်တော်မြတ်အနေနဲ့အဲ့ဒီတပည့်အောင်မှာထိုင်ပြီးဆာဟာဘာတွေအားလုံးဒီကနေပြီးတော့သစ္စာယူခဲ့တယ်၊ဂရိယူခဲ့တယ်ဆာဟာဘာတွေအားလုံးဒီကနေတမန်တော်မြတ်ကပဲအဲ့ဒီပဲဒီနေရာမှာကြားပြအခုသင်ပြလိုတာကအဲ့ဒီတပည့်မနေ့ကဒီအကြောင်းကိုသင်ပြခဲ့ပြီးပြီအဲ့တော့အဲ့ဒီတပည့်ဘယ်တပည့်အောင်မှာထိုင်ပြီးတော့တမန်တော်မြတ်နဲ့ဆာဟာဘာတွေကဆိုရင်ဘယ်အပ်ယူခဲ့တယ်အဲ့ဒီတပည့်ကလည်းအလုံးမဲ့ထွန်မြတ်
eri tipiye çoğunu Kur'an canı verken malâşirâne tahta şajra eri tipiye avma tamamen verken tenbiro ben ellev diye sübülo eri tipiye çoğunu Kur'an'a malâşir. Ara eri tipiye avma tamamen verken sahabari tenbiro ben ellev kere tocamu eri tipiye gale elume tümye duvar. Tipiye gale elume tümye duvar. Tamamen verken laukayma. Duri eri tipi nagu la jare, eri tipi ejeku ku jare, eri tipi nama Allah ma duari gu taun jare, eri tipi nama barkat yurani ne namaz te gu faj jare. Dodo turo di onuk me, Hazret Umar radiyallahu ta'ala nuye lete yav la reka ma, Hazret Umar ga suyi ilare, ba suyi ilare suyi, duriye akida ga sifçel alime, dine tamamen ya sunuara macari bu Hazret Abu Bakr sunuara macari bu di sahabari di tabi'in ni di pukure kurayın ama di tipi'in bu dalav tawma amyat panoji thara re su ye navla navtari ka su di tipi'in bu sajira çalayın he navla me lure ka tamayın bu bama tira mamu bu Truye akidari tela me, nausau nure bafila me, di tipe mo sajira rolo lalai me. Hada Umar suye ina, luriye akidah kasin, cetu alai me. Tipe nga tumya da garab mamare, dabe me luriye akidah tela alai me. Eri tu hada Umar radiyallahu ta'ala anu, mini akhe ma balu le, eri tipe ngu abyeka nebira kukye kane. Eri tipe ngu, abyeka nebira kukye lai do. Açık olur ya da robesi mi kambi mi de? Dela tümüne de tipi, eri tipi ama tamamı mı thayngere? Eri tipi ama sababı thongliya thayngere? Eri tipi ama tamamı mı ne sababı bayat yuvere? Dela tümüne tipi bu. Hadi Umar bacağım o kokayla gale. Hadi Umar ya emyonunca robesi mi Hala Umar bağmışire, tane duriye akida kasin, piyatalayım ve duriye kasin tibbengu sajira çalalayım. Ho Bani İsrail'e çoğum uçi, Bani İsrail'e nuhama gu sajira çalalayım. Hazreti Musa aleyhissalatu vesselam koyu tur gu tuan ile çeyin. Hazreti Musa aleyhissalatu vesselam Allah'ına dekatıyor bu duay, koyu tur gu tuan ile. Dima, Dutiyo ka balo lai lai sura, shunu bwadi ne nwa rga lo lai, nwa yo ku lo lai. Nwa yo ku lo bide nama, eri ma samiri sura tuyo ma tiyo shire. Eri samiri ka balo lai, Hazret Jibra'iye, niye kwa cha rare niya ka meji, eri meji ko tu jugro tayi rare. Hazret Jibra'iye alayhi sallatu wasalam sire mi, eri niye, Çeçerare niya, kaçarare niyaya niyeci. Eri niyeci ka çeçime apine paula. Ben niyeci boma, Cibra'iye niye kaçare, eri niyeci ka çeçime apine paula. Aro Samri ka bhalo leh sura, eri niyeci tasavgu yubro tayinara. Akulu nuayyo lelo lage khama, Samri ka eri nuayya baite madi, niyeci tasavgu tayle to, nuayga ata uvala. Şöyle bari ne lüdhar en var gadi, gen var ki duvar en, atav velar en. Ağabeyi çiğdur Bani İsrail'e, ağabeyi ağabeyi kucağlı olar. Yani Hindu'nun ağabeyi kucağlı olar, ağabeyi arigalı güvasar. Bani İsrail'e ağabeyi kucağlı olar. Hazreti Umar radiyallahu ta'ala nüvale, ağabeyi çiğdur, soyun olar en. Tabi lüdhiga ditibbengu sajira çalalim en, eri tocamu ditibbengu kubye. Dini emyaji lüri şira bayi daraga ma tuaburo sajira lehu nijare. Hola mu gula. Daraga ma tuaburo ki lüciyo tevabi, tevara bana ne şi tuabi re. Dapı eri daraga ma tuaburo sajira çalire. Allah sana obama acizo no afrika şirike etuçire. Allah ka zahimga buruşi mama umuçayabu, umumavabu. Dago Allah ka kumabiyubu. Şirikko Allah ka lavva kumabiyubu. Amyudumi diyor. Limyani yahu çire. Amyudumi ka takadile eyma mire mare. Yavcaya emeku fisane. Yavcaya leyo bile o nam eyma.
tükme, mi var ya, ma var ya. Yalnız kalır, oranca cilet, mene kül olay. Türo de bonu kime, akayvi eni meyma ha, tani navya çantıya ona tutuati da. Eni meyma ha, tu navmi lenci, navya çantıya ona tu şovci, tu yavca tu kül olay. Yavca ne patta bir o, kalav ve ambari, çetua bari, tu kül olay me yavca ga, davme di meyma ga, yavca ne tu fel abi, açay yavca ne tu gasın, tu el abi su iyi, tu ye kemune ga tu kül olay lavu. Any time to rodi onu kemya chalo ga balaw be allah ye amait tore ko phisa ne ba di balaw be ma kaung na re ko lou ne ba di allah chalo ko khwe lo lai me do do allah ne tu phat da ko allah ga khwe ma lo sharai lou ga ko allah ga khwe ma lo ala da mo qur'an ma allah mai shi de inna allah la yushriku an yu inna allah la yaghfiru an yushraka bi wa yaghfiru ma duna dhalika liman yasha Cenab-ı Hak onları alınlığa Allah'a kullanmak, doğru şirik kurana Allah'a kullanmak. Ara Hazreti Umar radıyallahu anh'a ara bu suyu emine, nevla nevkarika di tıbbengu sacira çalarime, eriza di tıbbengu emniyka nevla kubcu kayle. Eri tıbbengu niya garati ne dişirire, eri niya ma palibu çavunan kubu savdane, Allah tawfik velu arimale canadu yapure, erima namaz darakat fakvengu leya. Acha. Taku garo di tepe ye tumya mu. Nau ku garo, eri tepe ye avma, taimiro pe eddo kere sahabavam tauniya. Eri sahabariye ese dangale elumem yenore. Eri sahabah tauniya ne patte bi, eri tepe avma taman umele poma pe eddo kere sahabari adam ne patte biro, Allah ka kura canam yade ma makfuret ya gribu pilek. Turuye gunari alamu Allah ka maaflan ramure, eri kokore alamu cennet ye gari bilek. Sahabari ne mane turu odi onu kimya, di, bale, di bayet ve pavune sahabari ne, di bayet ye nafay maama islamu lakhalara sahabari, asin nanga maturo, asin nanga maturo, sahabari ne mane, tüm yasun sahabaga, sahabi ji leba, خلفائے راشدین حضرت ابو بکر رضی اللہ تعالی عنہ حضرت عمر رضی اللہ تعالی عنہ حضرت عثمان حضرت علی دی صحابی جی لے با کا صحابہ نے آلوں نے اٹھمیا تو پھر تکا پیامی لو دی صحابی جی لے با پھر لو اممیت سنو صحابہ رے کا صحابہ سیبا بھی دے ایری صحابی سیبا کو تمام امیہ کا تتھائی نے ماوے جنگلے جے درے گاؤں کو پی گئے اشرائی مبشرائی صحاباری تمانا میں امیشیر ہے ابو بکر فی الجنہ عمر فی الجنہ عثمان فی الجنہ علی فی الجنہ طلحہ فی الجنہ زبیر فی الجنہ ابو عبیدہ رضی اللہ تعالیٰ فی الجنہ عبد الرحمن بن عوف فی الجنہ سعد فی الجنہ سعید فی الجنہ صحابی صحبہ ایری صحابی صحبہ کو تمانا میں کہا تتھائنے ماں بے جنت جب اشارت ہوئی گئے Taka, di sahabi seva pire lao, amumya sonu sahabaga, badri sahabari jiru. Badr ma pare sahabama, tuyana se tuma, eri sahabari ga, cana sahabari, anu ca amumya son jiru. Badri sahabari ne patne biru, Allah ga mahmi shire, if anu ma shi, minu luk china luk, ma Allah minu anu ye gunari gu mahmi lulu. Dabonga, Allah ga, di pokuriye, اتوئی گو اللہ کا تینی رے دی پوکوری انت لونہ گو اللہ تینی رے دی پوکوری گا سن براما بہو دے لوگو لوگو بہو دی بدری صحاباری انت لونہ رے گا اللہ میں تان دیا رہے پوکوری جی دے ایری تو اللہ کا اوپر اکوئی یہ پیلے گے افعلو ماشی منو لوگ چنا لو نا اللہ منو یہ پیدے گو کلو تکھا کھا میرو تلو دے مونو کمیا دی بدری صحاباری پیرے نو ما امو میا سونو صحاباری گا دی بیعت ردوان ما di tahta shajra ma tamanu mi alaqo ma sulah hudaybiya ma tamanu mi alaqo ma ba'ad dawkara sahabari jit di sahaba khawliya ka le chana sahabari aalu ne ma sahaba bau tatayna taun le rao yo shi re ehri re ma di sahaba bau khawliya ye asin ta ka aalu fe amu mi asun jit dunia ma di sahabari aalu hu allah ka turu ye kunari ku khulu lai bi su biro قرآن چند میٹے میں امیدوں کو چھاپی رہے نو دنیا میں میں اری کوکوری کو چلت یا بشارت دی گئے
အဲဒီနောက်ပိုင်းမှာအစ္စလာမ်ကိုလက်ခံကြတဲ့ပုဂ္ဂိုလ်တွေသူတို့ရဲ့အစဉ်အနှံကအဲ့ဒါတော့မမြင်တော့ဘူးသို့တော့သူတို့ဒီအောင်းတို့ခင်ဗျာတမန်တော်များရဲ့ဆဟာဘာတွေဆဟာဘာတွေရဲ့အစဉ်အနှံကအလွန်မမြင်နဲ့အဲ့ဒါကြောင့်မတမန်တော်များဆလ္လာလာဟူအလัยဟိဝဆလမ်အမိန့်ရှိတဲ့အလ္လာဟ်အလ္လာဟ်ဖီအဆဟာဘီဂျူမာနေ့ကျရဲ့ခွတ်ဘာတွေမှာအီမမ်ဆဘ်ဖတ်တယ်မဟုတ်လားအလ္လာဟ်အလ္လာဟ်ဖီအဆဟာဘီတမန်တော်များအမိန့်ရှိတဲ့နိုင်ရဲ့ဆဟာဘာတွေနဲ့ပတ်သက်ပြီးတော့မင်းတို့အလ္လာဟ်ကိုကြောက်ကြနိုင်ရဲ့ဆဟာဘာတွေနဲ့ပတ်သက်ပြီးတော့မင်းတို့အလ္လာဟ်ကိုကြောက်ကြနိုင်ရဲ့ဆဟာဘာတွေနဲ့ပတ်သက်ပြီးတော့မင်းတို့မဟုတ်ကောင်းတဲ့တရားတွေကိုမပြောနဲ့ဆဟာဘာတွေကိုအချင်းချင်းပြတ်မဲ့ဇကားတွေဆဟာဘာတွေကိုမုန်းတီးတဲ့ဇကားတွေအဲ့ဒီဇကားတွေကိုလုံးဝပြောကြိုက်မှာမရှိဘူးအဲ့ဒီဇကားတွေကိုပြောမယ်ဆိုရင်ကျွန်တော်ရဲ့အီမန်နဲ့ဆွေပြစီသွားလိမ့်မယ်သူတော်တွေပေါင်းလို့ခင်ဗျာရာဖီဒီတွေရှိတယ်ရှီအာတွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကဆဟာဘာတွေကိုမုန်းတီးတယ်သူတို့တွေကဆဟာဘာတွေတဲ့မှာဆဟာဘာလေးတမန်တော်ရဲ့မိသားစုအဲ့ဒီဘိုက်ကိုပဲသူတို့ချစ်တယ်ကျန်တဲ့ဆဟာဘာတွေနဲ့ပတ်သက်ပြီးတော့သူတို့ဝေဖန်တာတွေရှိတယ်ဟဒရတ်အလီကိုချစ်တယ်ဟဒရတ်ဖာတမာကိုချစ်တယ်ဟဒရတ်ဟာဆန်နဲ့ဟူဆိုင်ကိုချစ်တယ်ဒီရာဖီဒီတွေကျန်တဲ့ဆာဘာတွေကိုသူတို့တွေကပုတ်ခတ်ပြီးတော့ပြောဆိုရတာမရှိတယ်အဲ့ဒါကြောင့်မုဟမ္မဒ်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကအမိန့်ရှိတယ်ငါရဲ့ဆာဘာတွေနဲ့ပတ်သက်ပြီးတော့မင်းတို့ရဲ့နှုတ်ရှာကိုထိမ့်ပါငါရဲ့ဆာဘာတွေနဲ့ပတ်သက်ပြီးတော့မင်းတို့မဟုတ်ကဟုတ်ကစကားတွေကိုမပြောနဲ့ဆာဘီတော်ပုဂ္ဂိုလ်တယောက်ကဟဒရတ်အမီရ်မောအူယာကိုမေးတယ်ဟောအမီရ်မောအူယာعمر بن عبد العزيز نے عمر بن عبد العزيز نے حضرت امیر معاویہ نے برو کا پوگرا تامیت لے عمر بن عبد العزيز را اور چیچے نے پوگو اسلام امپائر جی کو لوگ اونچو کہہ رہے حضرت عمر نے نو تو بات ہوئی مسلمان کو اونچو کہہ رہے دو دو تو کا صحابی مو အစင်တန်းကတော့အလုံးမင်းနဲ့သူ့ကိုအမရစာနီဆိုပြီးတော့ခေါ်တယ်။အဲ့တော့ဘာဖြစ်ပြီးလဲဆိုရင်ဥမရ်ဘနအဗ္ဒူလာဇီးရဲ့အစ်င့်နဲ့ဆာဘီတပါးရဲ့အစ်င့်ဘလောက်ခေါ်လဲဆိုရင်ဆာဘီတပါးအဲ့ဒီဆာဘီကဆာဘာတွေထဲမှာလုံးဝနောက်ဆုံးအစ်င့်မှရှိတယ်။အဲ့ဒီဆာဘီရှိတဲ့မြေအဲ့ဒီမြေရဲ့နှာခေါင်းထဲမှာဝင်တဲ့ဖုံအဲ့ဒီဖုံထဲတော်မှဥမရ်ဘနအဗ္ဒူလာဇီးနဲ့လဲလို့မရဘူး။ဆာဘီရဲ့အစ်င့်တန်းကအဲ့ဒီလောက်မြင့်တယ်ဆာဗီယာစင်နာကအဲ့ဒီလောက်မြင့်နေဗာနဲ့မှလဲလို့ပြောတမန်တော်မြတ်ကိုမြင်ခဲ့တဲ့မျက်စိအဲ့ဒီမျက်စိပမာရမလဲဆာဗီဆိုတာဘုရင်ကိုခေါ်လဲဆာဗီဆိုတာတမန်တော်မြတ်ကိုကိုယ်တိုင်မြင်မှုတဲ့တမန်တော်မြတ်ရဲ့ပုံမှာအီမန်ကိုတောက်ပယုံကြည်မှုတဲ့အဲ့ဒီအီမန်နဲ့တကွာအလ္လာဟ်မေခံခဲ့တဲ့အဲ့ဒီပုဂ္ဂိုလ်ကိုဆာဗာလို့ခေါ်ဆာဗီဆိုတာဘုရင်ကိုခေါ်လဲဆာဗီဆိုတာတမန်တော်မြတ်ကိုမျက်စိနဲ့မြင်တယ်ယေရှုနဲ့တမန်တော်ကိုမြင်နေအဲ့ဒါကြောင့်မို့ဘယ်ပုံကိုယ်တွေကတမန်တော်မြတ်ကိုမျက်စိနဲ့မမြင်ဘူးအဲ့ဒီပုံကိုယ်တွေကိုစာပါလို့မခေါ်ဘူးဟာတမန်တော်မြတ်ကမှမျက်စိမမြင်ဘူးမျက်စိကန်းနေတယ်ဒါကတမျိုးဒါကတမျိုးအဗ္ဒူလာဟ်အိဗ်အူမေမကတူမ်ရာဒီအလ္လာဟ်တလာနူသူကနာဘီနာဖြစ်တဲ့မျက်စိကန်းနေတယ်ဒါကတမျိုးအော်ဆာဘီဆိုတာအချင်းသူကတမန်တော်မြတ်ကိုမျက်ဝါးဖြစ်ပြီးမြင်နေမြင်ပြီးတော့တမန်မင်းရဲ့လက်ပေါ်မှာအီမန်ကိုလည်းတဝင်းယုံကြည်တဲ့အီမန်ယုံကြည်ပြီးတဲ့နောက်အဲဒီအီမန်နဲ့တကွာအလ္လာဟ်မိတ်ခါလေအချို့ပုဂ္ဂိုလ်တွေရှိတယ်တမန်တော်ကိုမြင်လဲမြင်တယ်အီမန်လည်းယူတယ်နောက်ပိုင်းမှာမုရ်တက်ဖြစ်သွားတာလည်းရှိတယ်ဘောမောလားနောက်ပိုင်းမှာမုရ်တက်ဖြစ်သွားတာလည်းရှိတယ်အီမန်မပါဘဲနဲ့တည်သွားတာလည်းရှိတယ်အဲ့ဒါလိုမို့တမန်တော်ကိုမျက်စိနဲ့မြင်လဲမြင်ရမယ်တမန်တော်ရဲ့လက်ပေါ်မှာအီမန်လည်းယူရမယ်အဲ့ဒီအီမန်နဲ့တကွာလည်းတရားပဲတမန်တော်များကိုမြင်လဲမြင်လဲတမန်တော်များလက်ပေါ်မှာအီမန်နဲ့တောက်ဝယုံကြည်နေအဲ့ဒီအီမန်နဲ့တကွာလည်းအလ္လာဟ်မိခံခဲ့တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဆာဟာဘူးလို့ခေါ်တယ်သူတို့ကဘာလို့ခင်ဗျနဗီတမန်တော်တွေပြီးတဲ့နောက်မှာအွမ်မတ်တမအမှုမြတ်ဆုံးကဆာဟာဘာတွေရဲ့အဆင့်ဖြစ်တယ်ဆာဟာဘာတွေအားလုံးကမှအမှုမြတ်ဆုံးသောပုဂ္ဂိုလ်ကဟဇရတ်အဘူဘကာရ်ရဒီအလ္လာဟ်တအလာလို့ဖြစ်တယ်တမန်တော်များမရှိတဲ့မုဆလမန်တို့တရားလုံးတာဝင်နေတမတာဝင်နေသူတော်တွေနေဒီကျန်တဲ့ဆာဘာတွေအာလုံးရဲ့အီမန်ကိုတစ်ဖက်မှာတားအဘူဘကာတယောက်တည်းရဲ့အီမန်ကိုတစ်ဖက်မှာတားအဘူဘကာရဲ့အီမန်ကအာလုံးရဲ့အီမန်ဆက်ကိုတာမြတ်တယ်
nabire irena ummatama amum ya sara ogu gabrule hadrati abubakar radiyallahu ta'ala anhu kefir aro khari chano tibyan na ga bale ehri tipe tipe nga le alome thumya de ehri tipe au ma ba al dok kare sahaba ho khawni ya ehri pogo ri asin na ga le alome mumya de ehri pogo ko ri ko duniya ma be allah ga jannat de tarin ga ko pe ga aro maniya asat ko thak pi lo tin pya ma so yin အဲ့တော့ကာဖာရဘက်ကနေပြီးတော့တမန်တော်များနဲ့ငင်းရဲစာချုပ်ချုပ်ဖို့အတွက်လာပြောစကားကမ်းလှမ်းလာတမန်တော်များဆလ္လာလာဟူအလัยဟိဝဆလ္လမ်သူတို့ရဲ့ကမ်းလှမ်းချက်ကိုလက်ခံခဲ့တယ်လက်ခံပြီးတော့တမန်တော်များဟာငင်းရဲစာချုပ်ကိုထုတ်ခဲ့တယ်အဲ့ဒီစာချုပ်ကမှမုစလမန်တွေကိုဖိနှိပ်ထားတယ်မုစလမန်တွေအညံ့ခံပြီးတော့မုစလမန်တွေအရှော့ပေးပြီးတော့မုစလမန်တွေလည်းရောပြီးတော့သူတို့နဲ့သူတို့ငင်းရဲစာချုပ်ကိုထုတ်ခဲ့အဲ့ဒီစာချုပ်တွေဘာတွေအားလုံးချုပ်ပြီးတဲ့နောက်တမန်တော်များဆလ္လာလာဟူအလัยဟိဝဆလမ်ကဆာဘာတွေကိုအမိန့်ရှိတဲ့ကဲကောင်းပြီဒီနှစ်တော့ငါတို့ခြေကိုသိုးဖို့အတွက်မကြိုးစားတော့ငါတို့ဒီနှစ်တော့ဒီမှာပဲအေရမ်တွေကိုချွတ်လိုက်ကြတော့ဆိုပြီးတော့တမန်တော်များကိုယ်တိုင်လည်းအေရမ်ကိုချွတ်လိုက်တယ်တမန်တော်များကိုယ်တိုင်လည်းဂရုံးကိုသုံးလိုက်တယ်တမန်တော်များကိုယ်တိုင်လည်းတားကောင်းကိုစပါလုံးလိုက်တယ်အဲ့ဒီနောက်ဆာဘာတွေအားလုံးကလည်းအေရမ်ကိုချွတ်ပြီးတော့အဲ့ဒီကနေပြီးတော့နောက်ကိုပြန်ဆုံးခဲ့မနေ့အဲ့ဒီစစ်တင်ရခဲ့ပြီအဲ့ဒီကနေပြီးတော့နောက်ကိုပြန်ထုတ်လာနေတဲ့အချိန်မှာပဲမဒီနာကိုပြန်လာနေတယ်မဒီနာကိုပြန်လာနေတဲ့အချိန်မှာပဲအခုအစမှာကျွန်တော်ဖတ်လိုက်တဲ့အာယတ်တော်ဆူရာဖတ်တဟ်ရဲ့အာယတ်တော်ကိုကြားလာတဲ့အင်နာဖတ်တဟနာလကဖတ်ဟမ်မူဘီနာလီယက်ဖီရလကအလ္လာဟူမာတကဒ္ဒမ်မင်ဇမ်မီကဝမာတာခ်ဝယူသမ်နီမတ်ဟူအလัยကဝယဟဒီယကဆီရာတ်မုစတကီမာဝယန်ဆူရကအလ္လာဟူနဆရန်အဇီနာဒီအာယတ်တော်ကိုကြားလာဒီအဲ့တော်ရတယ်မှာအလ္လာဟ်ကမပြောနေနဲ့ယခုလိုမင်းတို့တွေကအညံ့ခံပြီးတော့ခေါင်းငုတ်ခံပြီးတော့ကာဖရင်နဲ့ညီညာရေးစာချုပ်ချုပ်လိုက်တယ်အဲ့ဒီစာချုပ်ချုပ်ခြင်းကဒါမင်းတို့အတွက်အောင်မြင်ခြင်းဖြစ်တယ်မင်းတို့ကဆိုတကယ်ပဲစစ်မှန်တဲ့အောင်မြင်မှုကိုရသွားပြီဆိုပြီးတော့အင်နာဖတ်ဟလာလကဖတ်ဟမ်မူဘီနာဆိုပြီးတော့အဲ့တော်ကြလာတို့တော့တို့တော့ဒီအောင်မြင်ခင်ဗျာစာဘာတွေကတော့မဟုတ်ပါဘူးကျွန်တော်တို့ခေါင်းငုတ်ခံရတယ်အညံ့ခံရတယ်ဥမ္မာလည်းမလုပ်ပဲနဲ့နောက်ဆုတ်ပြီးတော့ပြန်လာလိုက်ရတယ်ဒါကိုအလ္လာဟ်ကဖတ်တာလို့ပြောနေတာဒါပါဖတ်တာလေဒါကိုအလ္လာဟ်ကမင်းတို့အောင်နိုင်ဝါပြီးတော့ပြောနေတယ်မင်းတို့အောင်မြင်ပြီးတော့အလ္လာဟ်ကပြောနေတယ်အဲ့ဒီအောင်မြင်မှုကဘာလဲဟာဇာဥမ္မာကိုလည်းငိုမပေါဘူးဟာဇာဥမ္မာရဒီအလ္လာဟ်ကလည်းတမန်တော်ကိုလာပြီးတော့ရှောင်သားတယ်အဖတ်ဟွန်ဟာဒါယာရာဆူလလာအိုကူရောဒါဖတ်တာလားယာရာဆူလလာဒါအောင်မြင်မှုလားဒါပါအောင်မြင်မှုလေတမန်တော်များအမေရှိတယ်အိုဥမာဒါကဆိုရင်တကယ်ပဲစစ်မှန်တဲ့အောင်မြင်မှုဖြစ်တယ်ဥမာခနေ့မင်းတွေ့လိုက်မယ်မင်းကဆိုကာဘာကျောင်းတော်ကိုသဘောလုံးခွင့်ရလိမ့်မယ်အိုဥမာဒီနေ့ဒီကာဘာကျောင်းတော်ကိုဘာကဆိုရင်သိမ့်ပိုက်လိမ့်မယ်အဲ့ဒါကိုမင်းကတော့ဝါခရီနေရလိမ့်မယ်ဘယ်နေ့တမန်တော်များဆလ္လာလာဟူအလัยဟိဝဆလမ်မက္ကာကိုသိမ့်ပိုက်လိုက်တယ်အဲ့ဒီနေ့တမန်တော်များအနေနဲ့ဆဟာဘာတွေကိုအထူးသဖြင့်ဟာဇာဥမာကိုခေါ်ပြီးတော့ပြောတာဥမာသူကိုချင်းချင်းလိုက်ပြီးတော့ပြောတာအဲ့ဒါကိုမင်းတို့ဘာမှမပေါ့ဘူးမို့လားအေးအဲ့ဒီအောင်မြင်ခြင်းကဒါပဲဒီနေ့ငါတို့မကကိုသိမ့်ပိုက်နေပြီတွေ့လားသူတော်တွေပေါ့လို့ခင်ဗျာဒီနေရာမှာအလ္လာဟ်ကဘာကြောင့်မို့ဖတ်တာဆိုပြီးတော့အမိတ်ရှိရလဲဆိုရင်အခုလို့စာချုပ်ချုပ်ပြီးတဲ့နောက်မှာကာဖာရီနဲ့မွတ်စလင်တွေနဲ့ကဆိုရင်ယဉ်နိမှုရပါတယ်ကျွန်တော်အဓိကသင်ပြလို့ရတဲ့အချက်ကလည်းဒါဟင်အခုလိုစာချုပ်ချုပ်ပြီးတဲ့နောက်မှာမု슬မန်တွေနဲ့ကာဖာရီနဲ့ဂျင်းနီမှုရပါတယ်ဟင်ဘာပေါ့မလဲမု슬မန်တွေအောက်ချုပ်ခံလိုက်တယ်အညံ့ခံလိုက်တယ်အောက်ချုပ်ခံပြီးတော့စာချုပ်ချုပ်လိုက်တယ်ငြိမ်းချမ်းရေးစာချုပ်ကိုချုပ်လိုက်တယ်အဲ့ဒီပေါ်မှာစစ်ကြီးကဆိုငြိမ်းသွားအခုတော့ဖက်နဲ့တစ်ဖက်နဲ့တိုက်တာခိုက်တာမရှိတော့ဘူးအခုမု슬မန်တွေကာဖာရီဘက်ကိုလွလွလပ်လပ်သွားလို့ရတယ်အခုကာဖာရီမု슬မန်တွေဘက်ကိုလွလွလပ်လပ်လာလို့ရတယ်တချင်တို့ကမု슬မန်တွေလည်းကာဖာရီဘက်ကိုမသွားရဲဘူးကာဖာရီလည်းမု슬မန်တွေဘက်ကိုမလာရဲဘူးတက်လိုက်လားခုတ်လိုက်လားဆင်းလိုက်လားအခုလွတ်လွတ်လပ်လပ်သွားပြီတစ်ဖက်နဲ့တစ်ဖက်သွားကြတယ်လာကြတယ်ပြောကြတယ်ဆူကြတယ်အယောင်းဝယ်တွေလုံးကြတယ်အခုဘာဖြစ်လာလဲကာဖာရီကမု슬မန်ကြီးရဲ့ပြောတာဆိုတာကိုမြင်လာတယ်မု슬မန်ကြီးရဲ့ဆက်ဆံရေးကိုမြင်လာတယ်မု슬မန်ကြီးရဲ့ပေးယူတွေကိုမြင်လာတယ်မု슬မန်ကြီးရဲ့မွာမလာကိုမြင်လာတယ်မု슬မန်ကြီးရဲ့မွာရှောကိုမြင်လာတယ်မု슬မန်ကြီးရဲ့အခလာကိုမြင်လာတယ်မု슬မန်ကြီးရဲ့တာရေးကိုမြင်လာတယ်မု슬မန်ကြီးရဲ့နာရေးကိုမြင်လာတယ်
aku tamanu me na ma dai yai win mi lo tamanu me ne sun lu gwe ne ya de ara re ko ji mi lo tru ye na long na re ka taung ma de oh ma ru chin da la ka ta myo ba la ma ru chin da la ka ta myo ma ru ko tae tae hm ba byo mle oh pa ra da rein ne ko pui na de ha musalman sura di lo musalman sura chau ko kaung de musalman sura ba lo tru ro de ma lo khna di ni အဲ့လိုမီဒီယာတွေကနေပြီးတော့မဟုတ်မကသတင်းတွေကိုတွင်းလာတဲ့မွတ်စလမန်တွေနဲ့ပတ်သက်ပြီးတော့မဟုတ်ကဟုတ်ကသတင်းတွေကိုတွင်းလာတဲ့ပုံမှာဒီနေ့မွတ်စလမန်တွေနဲ့ဒေသတွေနဲ့မွတ်စလမန်တွေနဲ့ကာဖာတွေနဲ့အမုန်းပွားနေခြင်းဖြစ်တယ်သူတို့ဒီပေါ်မှာကတကယ်ပဲအဲ့ဒီပုံကိုယ်တွေမကမရှိတဲ့ကာဖာတွေမွရှရစ်တွေမွတ်စလမန်တွေနဲ့ယဉ်ယဉ်ငင်ငင်ဆက်ဆံလာတော့မွတ်စလမန်ကဘယ်လိုလဲဆိုတာကိုသူတို့မြင်လာတဲ့အဲ့ဒီပုံမှာသူတို့ဒီပေါ်မှာခင်ဗျာတစ်နှစ်အတွင်းထဲမှာအစ္စလာမ်ကိုလက်ခံတဲ့ပုံကိုသကောင်းကျော်ဖြစ်သွားတယ်ဘလောက်ဖြစ်သွားလဲ။ဟာပဲအစမှာဆိုတော့တင်ပြခဲ့တယ်မဟုတ်လား။တမန်တော်မြတ်နဗူဝဲရတဲ့ချိန်ကနေပြီးတော့16နှစ်အတွင်းထိအစ္စလာမ်ကိုလက်ခံတဲ့လူဦးရေက1400ပဲရှိသေးတယ်။ဒို့တော့အခုလိုငြိမ်းချမ်းရေးစာချုပ်ချုပ်ပြီးတဲ့နောက်ကာဖာတွေကမွတ်စလမန်နဲ့အယောင်းဝယ်လုပ်လာတဲ့အပင်းယူလုပ်လာတဲ့မွတ်စလမန်တွေကအခလောက်ကိုမြင်လာတဲ့တွေ့လာတဲ့အဲ့ဒီပေါ်မှာပျော်ပြီးပျော်ပျော်ပြီးပျော်ပျော်ပြီးပျော်အစ္စလာမ်ကိုလက်ခံလိုက်တာဟာတနည်းအတွင်းမှာအစ္စလာမ်ကိုလက်ခံလိုက်တဲ့ဦးရေက1000ကျော်ဖြစ်သွားတယ်။သူတို့ဒီပေါ်မှာခင်ဗျာတမန်တော်များရဲ့အခလာကလည်းအလွန်မဲ့မြင်ပါတယ်အဒီ इब्ने ဟာတင်ဆိုတဲ့ပုဂ္ဂိုလ်ဟာတင်တိုင်းအလွန်စကိစကဝချီတဲ့ပုဂ္ဂိုလ်သူရဲ့သားတော်ပေါ့အဒီတနေ့တမန်တော်များနဲ့တွေ့ဖို့ကြွလာကာဖာတယောက်ဖြစ်တယ်ကာဖာကောင်းတော်တယောက်ဖြစ်တယ်ချမ်းသာကြွယ်ဝတဲ့သူတယောက်ဖြစ်တယ်တမန်တော်များနဲ့တွေ့ဖို့လာတမန်တော်များဆာဘာတွေနဲ့သူထိုင်နေတယ်ကြည့်တမန်တော်များဆက်ဆံရေးကိုကြည့်အဒီ इब्ने ဟာတင်ကတမန်တော်များနဲ့တွေ့ဖို့လာတော့တမန်တော်များခလလန်းနေပြီးတော့နေလိုက်တယ်ဘုမကာဖာရီရဲ့ခေါင်းဆောင်ပြောက်ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တယောက်ချက်ဒီရှိတဲ့ဟင်သူတို့ရဲ့အတိုင်းပိုင်းထဲမှာလူကြီးလူကောင်းတယောက်သူ့အနေနဲ့ငါနဲ့တွေ့ဖို့အတွက်လာနေတဲ့တမန်တော်များကလမ်းပြီးတော့နေလိုက်တယ်နေလိုက်တာနဲ့တမန်တော်များဘာလုပ်လိုက်တယ်အဲ့ဒီပုဂ္ဂိုလ်ကိုဂုံပေးတဲ့အနေနဲ့တမန်တော်များထပ်ပေါ်ရက်လိုက်လာနေတဲ့လူကဘယ်လိုလဲပဲသူတော်တယ်လားအလ္လာဝါလာလားဘုဇရုကဘာလားဘုရုလာနေလားလဲဘုရုလာနေလားလဲကာဖာတယောက်လာနေတာဒို့တော့အဲ့ဒီကာဖာကသူ့အတိုင်းဝိုင်းမှာသူကခေါင်းတော်တယောက်ဖြစ်တယ်သူ့အတိုင်းဝိုင်းမှာသူကလူကြီးတယောက်ဖြစ်တယ်သူ့အတိုင်းဝိုင်းမှာသူကချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဟာဒီသ်တော်မှာတမန်တော်များအမိန့်ရှိတဲ့လူတွေနဲ့ဆက်ဆံတဲ့နေရာမှာသူ့ရဲ့အစဉ်တန်းလိုက်ဆက်ဆံပါဟာဒီသ်တော်မှာတမန်တော်များဘယ်လိုမှရှိတယ်လူတွေကိုဆက်ဆံတဲ့နေရာမှာသူ့အစဉ်တန်းတဲ့သူမတော်လီဆပ်ကိုမတော်လီဆပ်ပြီးဂုံပေးရမယ်အီမမ်ကိုအီမမ်ပြီးဂုံပေးရမယ်ဟာဂျီဆပ်ကိုဟာဂျီဆပ်ပြီးဂုံပေးရမယ်ဒီပတ်သက်ရှိတဲ့ပုဂ္ဂိုလ်ကျော်ဝါတဲ့ပုဂ္ဂိုလ်ညနေဖုန်လူကြီးပြောက်သူ့ကိုသူ့အစဉ်တဲ့သူဂုံပေးရမယ်တမန်တော်များအမိန့်ရှိတယ်လူတိုင်းလူတိုင်းကိုပုံမှန်သမျိုးနဲ့ဆက်ဆံရမှာမဟုတ်ဘူးသူ့ရဲ့အစဉ်ကိုကြည့်ပြီးတော့သူ့ကိုဂုံပေးလေးစားပြီးတော့ဆက်ဆံရမယ်ဒါကတမန်တော်ရဲ့စွန့်လက်တော်ကူပြစ်တယ်အဲ့တော့အဒီ इब्ने ဟာတင်လာနေတယ်တမန်တော်များတွေ့တယ်တမန်တော်များချက်ချင်းချပြီးတော့ရလိုက်ချက်ချင်းချပြီးတော့ရလိုက်တယ်ရပြီးတော့တမန်တော်များသူ့ကိုတူးဆိုးတယ်အဒီ इब्ने ဟာတင်တမန်တော်များသံတော်ဘာကိုကြောင်များလာတယ်တမန်တော်များကမိမိရဲ့ဆဟာဘာရီးယားရှိမှအဲ့ဒီပုဂ္ဂိုလ်ကိုဂုံပေးတဲ့အနေနဲ့အဒီ इब्ने ဟာတင်ကိုဂုံပေးတဲ့အနေနဲ့တမန်တော်များပါလို့လေမိမိခြုံထားတဲ့ခြုံနဲ့အဲ့ဒီခြုံနဲ့ကိုချွတ်ပြီးတော့အဲ့ဒီမှာခင်းပေးလိုက်ကျောင်းထဲကိုချုပ်ပြီးတော့ခင်းမိလိုက်တယ်အဒီမိမိမထိုင်ပါမိမိရဲ့ကိုယ်ထဲမှာခြုံထားတဲ့ခြုံထဲကိုချုပ်ပြီးတော့တမန်တော်များအဲဒီကာဖာကောင်းတော်အတွက်ခင်းမိလိုက်တယ်တမန်တော်ရဲ့အခလာကိုကြည့်ဘုဒ္ဓတို့တော်တဲ့အောင်းမှုခင်ဗျာခေါမလာနေတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကလည်းဘုဒ္ဓမဟုတ်ဘူးသူကလည်းငါအမဟုတ်ဘူးငါကောင်းမဟုတ်ဘူးသူကလည်းအမျိုးမျိုးရှိတဲ့ပုဂ္ဂိုလ်သူ့အနေနဲ့မလုပ်လဲဆိုရင်အခုလိုတမန်တော်များကသူ့ကိုဂုံပေးပြီးတော့မိမိရဲ့အိမ်ကြီးတော်ကိုခင်းပေးလိုက်ပြီမဲ့သူ့အနေနဲ့အဲ့ဒီပေါ်မှာခြေထောက်နဲ့တနေပြီးတော့မထိုင်မဲနဲ့သူကလည်းမလုပ်လဲတမန်တော်များရဲ့အိမ်ကြီးတော်ကိုတင်းပြီးတော့လက်နဲ့ယူပြီးတော့နားတော်မူခဲ့တယ်ခေါင်းပေါ်မှာတင်တော်မူခဲ့တယ်အဲ့ဒီတော့တမန်တော်များရဲ့နိုင်မှာနားမှာဆိုသူကဆိုထိုင်လိုက်အဲ့ဒီအိမ်ကြီးပေါ်မှာသူတက်ပြီးတော့မထိုင်ခဲ့ဘူးတမန်တော်များအိမ်ကြီးတော်ကိုယူပြီးတော့နားခဲ့တယ်ခေါင်းပေါ်မှာတင်ခဲ့တယ်
duradı pamukum ya atin gule hatim la ne ne poma taman mya ga aidi lo sa biyo tu du lai da ko chi biyo taman mya ga mimi ye aidi ko chu biyo tu twe niya tan yin lo pe lai da ko chu biyo aidi ka bar kaung do pyao phit de ali islam ko lak kha lai islam ko lak kha lai da ali ko ba tu chu biyo islam ko lak kha lai de duradı pamukum ya musliman sara aidi lo phya be Müslüman sıra lüreyn etkiliye o tesane tutuyor. Acha Khalid bin Walid İslam'ı lakhane ne çok. Huna çalı tebiyane ne Khalid İslam'ı lakhane bu. Bak bale hodya se koy bu ki. Uhud se poema sahaba bahu khune se shaheed thi gaye balao thi gaye sahaba khune se shaheed thi gaye eri re ma dege dege je sahaba ri bare sayyidu shuhada hazrat hamza radhiyallahu ta'ala nu hazrat hamza quraish shaheed thi gaye mas'ab ibn umar shaheed thi gaye umar ibn jumu shaheed thi gaye dege dege je sahaba bahu khune se shaheed thi gaye dare aalune tarkhana khalid ibn walid jude dari buruye lecce jao le Khalid ibn Walid je lecce jao musliman ni ajin ni ya ai re ma ai Uhud se pwa ma tamanu ne ko le danya ri ya ke tamanu ye to ro shahid thi ke tamanu ye nyana ma danya ri ya ke ibn qabiyya surat yu ma tamanu ne ko ge lo ne pi phe de tamanu ye nyana paw ma la bu ro ge ga tin mhan twa de tamanu ye to shahid thi twa de sahaba bu kureyse şehit çıkere, tamamen kurey daya danya diye gire, dari nöye tarıkan ha, Khalid bin Walid çide. İslam bu lama kanginga, Khalid jo Müslümanı amyadi dokarı ne yesange yare. Bu do turadi onu kime, Fatih Makkah ma, Makkah bu onay nire açı ma, Khalid bin Walid ya akule tamamen kasi tur. Tur o tamamen kamile de, Khalid bamale. Ta islam ye jan duti au islam go lak khan ne de achaw ya le go ji taman ne me le khalid ma le tu ye ko ga ba twin le so lo khalid ka chaung na mi lo thwet pi do mi u taman ne makka go online lo bi a lo taman ne de ge be de dai che ka ber khon daw ni go lo phan daw ma be tat daw ma be a lo khin ni lo chaung na mi lo tu thwet pi do mi ऐ मा तमन म्या सगाली तखों जो लाइदा एरी सगाली तखों को अचाउ का मिरो खालिद रजी अल्लाह तआला नु इस्लाम को लख लाइ तमन म्या अली म्या मा बा जो लाइले सोई ओ ना तिना गा रो खालिद का तरोबे न्या अन्यो मी जीरे पोगु बहुतुगा सीरे तू लो गा थिनी रे बोगो गा सैम गाउ ना गा dalaw daw ma atinyan shi de lu tyaw phit pi lo mawu tu ga shi de lu tyaw phit pi lo ma phu lo khu ni islam ko la ma khan le da le na ara ko sei ma kaung phit mi khalid ka de ge me nai nai pri ye twan chin na pauko tyaw sit te dara pri jok tyaw nai nai ko de ge me na le de lu tyaw dalaw nyaw mi chi de lu tyaw akhu ni islam ko la ma khan le bu ara ko nga wan ne lo ma saung mu hadade khalid ye akou do tamam me di sagali pyo lai da dabo ga ba le ko ko moun le lu ye anaw ma tu ye kaung kaung ko pyo lai da dabo ba la lu pyo ga chalo ko sait thon ni de chalo ko moun ni de chalo ko yan sha ni de daw me tu ye nau kwe ya ma tu ye tu ne pat ta bi lo ma kaung na ma pyo ba ne kaung na sagalon ko taung lai da chalo lo ga nau kwe ya ma tu ye ma kaung na de ko pyo le mo la ए एलो नौ क्वे या मा तू या मकाउने जगा रे को मा प्यो बेने काउने जगा को बे प्यो रे जगा सुरा तने एली ने नारे को प्यान याओ मे लू प्यो ने चरो मते रावु लू प्यो ने चरो यम छिदा रे तू ये नौ क्वे या मा ले तू ये काउने जगा को बे प्यो जगा सुरा बा फिले तने तू नारे को याओ मे चरो काउने जगा को चा बिरो ओ दिलु ने नारे मते बि मे ना तू को मौ बि मे ना तू को यान्यो ठा बि मे तू का नाने पत ते बिरो काउने जगा रे को प्यो बा ला လူရစိတ်ပဲစိတ်နှလုံးသားဆိုတာတောက်ခဲနဲ့လုံထားတာမဟုတ်ဘူးအဲ့တော့ဟာဒီခါလီဒီအကူကခါလီကိုလိုက်ရှာတယ်လိုက်ရှာတော့ဒီတကားကိုပြောတယ်ခါလီမင်းကတော့တမန်တော်မြတ်ကိုတတ်ဖို့ဖြတ်ဖို့တမန်တော်မြတ်ကိုမင်းကသိရန်ရှာနေတယ်ဒါမှတမန်တော်မြတ်ကမင်းနဲ့ပတ်သက်ပြီးတော့ဒီလိုစကားလုံးတွေကိုပြောနေတယ်ခါလီကမယုံဘူးဟုတ်ပါမလားတမန်တော်မြတ်ကျွန်တော်ကိုဒီလိုပြောတယ်ဟာလားက
جنو دلہ مسلمانے گو تٹھارا تمن میں چلو گو دلو پیو نے حضرت خالد اکوبا گرے اللہ ایک قسم چے میرو گا پیو نی دے تمن گا میمو اجلو پیو نی دے مین بند بیرو مہو کہو گا جگہ رے باہا ما پیو بو مین اسلام گو لم کھنے بولا سی برا مین نی دے ایری سگلوں نے تلو پو ما حضرت خالد یہ سی کا لوں ہوا پیو ہوا رے حضرت خالد یہ چوک کھے لو مانی دے نلو نا گا پیاؤں لو بے پیو چا دو رے اکو حضرت خالد رضی اللہ تعالیٰ عنہ سی سن گیا لائے دے کہ قومی نا اسلام کو لکھا لائے دو میں نا اسلام کو لکھا لائے دو میں درو دے مولو کمیا اکو حضرت خالد رضی اللہ تعالیٰ عنہ اسلام کو لکھا مو تو لارے لائی لائی نے لانما عمر بن عاص نے تو اگلو توی رے حضرت عمر بن عاص رضی اللہ تعالیٰ عنہ تو لے دے دیکھ جے صحابی دبا نہیں آؤ مجھے جانے بے دوم لو لے دیونے دیونے پیو بودھو شلی جارے نو سو پھر بھی رو پیو لائے دیئے حضرت خالد کا پیو لائے دیئے نا تمانمیہ جی کو توانی رہے گا اسلام کو لکھا نو میں تمانمیہ یہ ایک وہاں ملاب رو سو جارے عمر میرے آس کو میرے عمر میں بے گولے حضرت عمر کا لے باگولے اے گا لے گا لے لے چالا بھی گا لے اسلام کو لکھا نو میں دیکھے اسلام یہ تو یہ گا انہی آؤ حضرت خالد بن ولید نے حضرت عمر بن عاص رضی اللہ تعالیٰ عنہ بھی پوک انہی آؤ سروں گا تمہارے میں تھا ملا گنا اسلام کو لکھا لے اے تو نوزی قولوں کے میں چلو کیوں جنہیں زگاہ گا مالے یوں یہ اخلاق کا علوم ہے یہ جیلے چلو روی سس آئیے چلو روی پیونہ سورہ چلو روی سس آلہ دا کا ترون ہے یہ جیلے دنے بیدینے چلو روی کو مونی رہے باجاو مونے مسلمان انہیں پڑھتے گئے ہوں گا ہوں گا زگارے ترو نارے ماں توی نارے میں نہیں جائی جارے ان چنو روگا دارے گو پیانی رو پیشی ہمیں پیشی نے نہیں گا نائی بیرو تیاہ ہو لو میں آبو پیشی نے نہیں گا ناروے قرآن کو لے لالو پیولو میں آبو پیشی نے نہیں گا ناروے چنسا ہو دے پھلو پیولو میں آبو پیشی نے نہیں گا مالے چنو یہ اخلاق کو چنو بیایا چنو یہ اخلاق کو چنو بیا اسلام تادنا روگا جہاد کو کم بھی ہو کوئی بھی ہوا رہا گالے نو سو ماما جہاد کو کوئی بھی ہوا تائی تا کئی رہا گو اسلام کا آم بے بھو ہاں تچا تچا جہاد لو تائی تا کئی رہا گو اسلام کا آم بے بھو ہاں نو سو ماما میا رہے اسو ماما جہاد جی امی دو گو چھا بھی رہا کہ جہاد لو گو میں سوئی لے تو نے پتہ بھی رہا امی آج ہی سیکھن جا دیشی رہے ایلی سیکھن جا دے گو کوئی اسا یا رہے ایری سیکن جنے گو کوئیوں میں صاحب اسو ہی کھنا یہ جہاد کا جہاد مہود ہو کہ تھا بہتو جہاد لوگوں میں سو ہی اسلام تادنا روگا بابیہ لے پر معوض ہونی ایری میو مشیرے لورے گو اسلام بے کو کھنا دعوت میں ایری لورے گو کیوں کھنا رو اسلام کو لکھا لے ایری پوکو رگا پیو میں چوڑو اسلام کو لمکھا لے قومی کھنا رو اسلام کو لمکھا ممولا لمکھا لے دعوے میں چوتھو یا اوچو یا او ما کنارو نیا پرما اسے گا بالے نیو تنیو گو دیتا رکھو گو تائی بھی رکھو گو جہاں لوگوں میں سوئی ایری ہورے گو پرما اوزو ہی اسلام کو دعوت نہیں آرے کنارو اسلام کو لکھا اسلام کو لمکہ مو سے دنیا اسے نینے بالے کنارو چوتھو یا اوچو مو آنا او ما نی ایری او ما نی بھی رو کنارو گا سوئی کوئی بارا بو ما کو یتی نی با کوئی تاندرہ بو ماں کو نیما اتیار ماں کنارو گو اسلام کو لکھا لو بتاؤں سو گو چودو یہ لے آو ماں نیمی رو کنارو یہ بارا بو ماں کنارو نی دابے میں کنارو یہ نونجو مو آلوں گو چودو گا تاؤں جو لے ایری بو ماں کنارو تنگی کو بلاو اکھوں بے آمے وہ بولا وہ بولا بھائی دنیا سنگا بالا اسلام کو لمکہ مون سوئی کہ کو بارا بو ماں کو نیجنے نی دابے میں کنارو یہ تائم جی کو چودو تائم بائی میں تین بھائی بھی رہا ہوں چودو یا اوچھو مو آنا آو ماں کنارو نیا میں چودو یا اوچھو مو آنا آو ماں نی بھی رہا لے کنارو تادرہ با ماں کنارو چندو ماں نیوا یارے اپنی یار ماں اسلام کو لکھان سو برا ماں تاؤں سو بھو کنارو بارا لے کنارو نی کنارو بارا ماں بھارے شیر ہے اری دیں کنارو نی دابے میں کنارو یا جان مال عزت آبرو دارے آلوں گو دوں جو ہی بے بودے گا چودو یہ تاؤں چھے دیں ایلی پوما کنارو گا فیس بیا میں جزیا بیا میں اکوم بیا میں جو دیا چھے گا دا پرما چھے گا اسلام کو لکھا لمکہ مو سے جزیا بے اکوم بے ایک آفرے گا کولا میں چودو جزیا لے میں پینے مو کنارو یا اوچھو مو آو مالے منینے مو سو ماں
তাতে আছে মাকুবা ছিলামে জিহাদ আমি চালামে আকু চলো তোরো না তুমি জিহাদ লবো তো কোন জুবি জিহাদ আছে গা নামা বলা মানে নামা তোমা কে কোনি আকু জিহাদ লবো মে সুইলে নাওটা উবরি রে শিরি রে সিকান জে রে শিরি রে জিহাদ লবি সুই বলো লুরে গো তাই আমলে সুই চলো নে ဒါနဲ့ချင်းဆိုင်လာပြီးတော့ရင်းဆိုင်နေတယ်အဲ့ဒီလိုလူတွေကိုပဲကျွန်တော်တပ်ပိုင်လို့ရှိတယ်သူတို့ရဲ့တားနဲ့တမီးတွေကိုတတ်လို့မရဘူးဒါဖရိဘကခလေးငယ်တွေကိုအရွယ်မရောက်သေးတဲ့ခလေးငယ်လေးတွေကိုတပ်ပိုင်လို့မရှိဘူးအဲ့ဒီတိုင်းနဲ့အထက်ကြီးသွားတဲ့အိုမင်းမဆုံးဖြစ်သွားတဲ့လူတွေရှိတယ်သူတို့တွေကိုလည်းတပ်ပိုင်လို့မရှိဘူးနောက်အချင်းလူတွေကသူတို့အိမ်မှာသူတို့နေနေတယ်အဲ့ဒီလိုလူတွေကိုလည်းတပ်ပိုင်လို့မရှိဘူးဘယ်လိုလူတွေကိုတတ်ခွင့်ပြုလဲဆိုရင်သူတို့တွေကခလာတို့နဲ့မျက်နှာချင်းနေလာပြီးတော့တိုက်နေတယ်အဲ့ဒီလိုလူတွေကိုပဲတတ်ခွင့်ရှိတယ်ခလေးတွေကိုတတ်လို့မရဘူးအဖိုးတွေကိုတတ်လို့မရဘူးအိမ်ထဲမှာရှိတဲ့လူတွေကိုတတ်လို့မရဘူးအချက်စစ်ပွဲမှာလည်းကျွန်တော်နဲ့လာပြီးတော့ရင်းဆိုင်နေအဲ့ဒီလူကိုကျွန်တော်တတ်ခွင့်တတ်ဖို့အတွက်ခွင့်ပြုတယ်ဒါပေမဲ့လည်းအဲ့ဒီတွေကနေပြီးတော့တိုင်ရင်ခိုင်နေတဲ့တယောက်တည်းကကြောက်လန့်ပြီးတော့ပဲဖြစ်ဖြစ်တိုင်ရင်ခိုင်နေကြောက်လန့်ပြီးတော့ပဲဖြစ်ဖြစ်ဖိရင်းကပဲဖြစ်ဖြစ်ဗဇာဟိကပဲဖြစ်ဖြစ်ကလ္မလာအီလာအီလာမုဟမ္မဒ်ရစူလလာလို့ဆိုလိုက်သူကလည်းကျွန်တော်တတ်လို့မရတော့ဘူးကျွန်တော်ပြောလို့မရဘူးဟာကျွန်တော်တတ်မှကြောက်လို့ဒီလူကလက်မလို့ကလ္မာဖတ်လိုက်ပြည့်အဲ့လိုပဲတမန်တော်များခင်မှာဖြစ်ခဲ့တဲ့စာပြီးတော့ကာဖာတယောက်ကိုတတ်ဖို့လုပ်တယ်အဲ့ဒီချိန်မှာသူကကြောက်လန့်ပြီးတော့ကလ္မာဖတ်လိုက်ဒါပေမဲ့စာပြီးကပါတယ်လေဒီလူကစိတ်ထဲကနေကလ္မာဖတ်တာမဟုတ်ဘူးတတ်တတ်လန့်ပြီးတော့ဖတ်တာဆိုပြီးတော့အဲ့ဒီလူရဲ့လက်မျက်ကိုဖြတ်ချလိုက်ဒီအကြောင်းကိုတမန်တော်မြတ်ကြားတော့တမန်တော်မြတ်ကအမိတ်ရှိတယ်အဲ့ဒီလူကကြောက်ပြီးတော့ကလမာဖတ်တယ်ဆိုတာကိုမင်းမလို့သိလေသူ့ရဲ့နှလုံးသားကိုမင်းခွဲပြီးတော့ကြည်လားတမန်တော်မြတ်စိတ်ဆိုးတယ်တမန်တော်မြတ်အမိတ်ရှိတယ်အဲ့ဒီကိစ္စကတော့မင်းနဲ့အလားနဲ့ပဲရှင်းလာမပါဘူးသူတွေမှာမင်းနဲ့အလားနဲ့ရှင်းအဲ့တဘောကဘာလဲတိုင်းနေခိုင်းနေဆိုရင်လည်းအရှိကလူကကြောင်းလာမိတော့ပဲဖြစ်ဖြစ်သူ့အနေနဲ့ကလမာဖတ်လိုက်တယ်ဆိုရင်အဲ့ဒီလူကိုလည်းတပ်ပိုင်မရှိတော့ဘူးတခါပြန်ပြီးတော့တိုင်းခိုင်းနေထပ်ပြေးကုန်တယ်ထပ်ပြေးကုန်တယ်ကြောင်းလာပြီးတော့ထပ်ပြေးကုန်တယ်အဲ့ဒီလူရဲ့နောက်ကိုလည်းလိုက်ပိုင်မရှိဘူးတခါတည်းထပ်ပြေးတဲ့လူနောက်ကိုလိုက်တယ်မဟုတ်လားဒါကလည်းတရားတော်ကခုမပြုတ်ဘူးအဲ့ဒီနောက်ကိုလည်းလိုက်ပိုင်မရှိဘူးနောက်တော့တယ်ဘောင်းကမသူများမျိုးသူများနိုင်ငံအခုကိုဝင်ပြီးတော့တိုက်ပြီးခတ်ပြီးဆိုရင်အဲ့ဒီနိုင်ငံမှာရှိတဲ့သူတို့ရဲ့သူတို့ဘာသာရဲ့ဗာလဲဖခင်เจ้าတွေရှိမဲ့ဘုဒ္ဓခန္ဓာတွေရှိမဲ့သူတို့ဘာသာရဲ့ဗာလဲမုံမြထုံမြတဲ့နေရာတွေရှိမဲ့အဲ့ဒီနေရာတွေကိုအဲ့ဒီအဆောက်အုံတွေကိုဖြတ်စုပိုင်မှုမရှိဘူးအဲ့ဒီတိုင်းမဲ့အဲ့ဒီနိုင်ငံတစ်ခုကိုကျွန်တော်နိုင်သွားပြီဆိုရင်အဲ့ဒီနိုင်ငံထဲမှာရှိတဲ့ကြက်တွေဘဲတွေစိတ်တွေနွားတွေတိုးတွေအဲ့ဒါတွေကိုလည်းတက်ဖြတ်စားပိုင်မှုမရှိဘူးအဲ့ဒီမှာရှိတဲ့ကောက်ပဲတင်းတာတွေကိုဗာလဲဖြတ်စုပိုင်မှုမရှိဘူးမူးရှို့ပိုင်မှုမရှိဘူးဂျီဟတ်နဲ့ပတ်သက်လို့အများကြီးစိတ်ကြည်ရရှိတဲ့အစ္စလာမ်သာသနာတော်ကဂျီဟတ်ကိုခုမပြုခြင်းမူနောက်ဆုံးတော့မရမယ့်အဆုံးတော့ဂျီဟတ်ရဲ့အမိန့်ကိုခြာပေးရတာဂျီဟတ်ကဘာနဲ့တူလဲဆိုရင်ဥမာအဖြစ်လူတောက်ကလက်မအနာဖြစ်တယ်အနာဖြစ်တော့ဘာလို့ရလဲပရမအုပ်ဆုံးကြီးဒီအနာကိုစေးလိုက်ရဘာလို့လဲဗျစေးမလိုက်ဘူးလားစေးလိုက်စေးလိုက်တယ်ဒါမှဒီအနာကမကောင်းတော့ဘူးမကောင်းလာတော့ဘာလို့ရလဲအဲ့ဒီအနာကိုပတိစီရခရမလားဒုတိယစင်မှာသူ့ကိုပတိစီတယ်ပတိနဲ့စူတာတယ်ဒါပေမဲ့လည်းဒီအနာကမကောင်းလာဘူးတနည်းတစ်ချက်ပုံပုံပြီးတော့ဆိုးလာတယ်ဆိုရင်နောက်ဒီအနာရဲ့အချိန်ကဂျန်တဲ့အစိတ်ပိုင်းလေးအားလုံးမှာလိုက်ပြီးတော့ကူးဆက်တော့မဲ့အဲ့ဒီရဲ့ရှိလာပြီးဆိုရင်ဘာလို့ရလဲဒီအစိတ်ပိုင်းကိုမဖျက်ရဘူးလားဖြတ်လိုက်ရတယ်ဒီအဲ့ဒီတိုင်းမဲ့သူတော်တွေအောင်းလို့ခင်ဗျာဂျီဟာဒ်ရဲ့အမိန့်ပေးရတာလေအဲ့ဒါဘုရားမောင်တို့သူ့ကိုအစ္စလာမ်ဘက်ကိုဖိတ်ခေါ်ပါသူ့ကိုဂျီဇီယာပေးဖို့အတွက်တောင်းဆိုပါမရဘူးဆိုရင်အဲ့ဒီလူလုံးနေတဲ့ကုရှရီတူနေတဲ့မွတ်စလမန်တွေကိုအနည်းတူနေတဲ့အဲ့ဒီဥစ္စာကကြံတဲ့လူတွေဘက်မှာလာပြီးတော့ကန်ဆယ်ရောဂါလိုပဲပြန့်နှံ့သွားမယ်ဆိုရင်အဲ့ဒီတော့ကသူ့ဒီလူကိုတတ်ဖို့အတွက်အမိန့်ပေးတယ်ဒီအစိတ်ပဲကိုမဖြတ်ပနဲ့ဒီတိုင်းမှာထားရမယ်ဆိုရင်ဒီယောဂကခန္ဓာကိုယ်ကိုခုလုံးမပြတ်သွားဘူးလားအေးအဲ့ဒီတိုင်းမဲ့အဲ့ဒီလူကိုမတက်လို့ရှိရင်အဲ့ဒီလူရဲ့အန္တရာယ်ကဇာနဲ့ဒေတာအားလုံးမလိုက်ပြီးတော့ပြန်လာမယ်သူရဲ့မကောင်းမှုရဲ့နှုတ်ဆက်ကဇာနဲ့လူတွေမှာပြန်လာမယ်အဲ့ဒီတော့မို့အဲ့ဒီလူကိုခတ်တမ်းလုံးခိုင်းတယ်ဆိုလိုချင်တာကသူတို့ဒီပေါင်းလို့ခင်ဗျာဂျီဟာဒ်ကိုအစ္စလာမ်ကအာမတန်ရဲ့ဘူးအစ္စလာမ်ကအဓိကအချက်ကဘာလဲ
çocuğu tanane, nünün nünyane, tengde mumuyene, lüriko İslam'a bu peyko var. Husni akhlak kubya var. Mimi akhlak kubya. Bakku diyor tamamen ve tamu yavlare, labiro şavdare, maddin ya Resulallah. Okura din sırabağ okole. Din sırabağ okole. Tamamen ve bağmışı, husnul akhlak. Din sıraha, zarita kavmu nengu dinu kore. Eri poku tamamen ve inyabakku yavlare. Labiro tutuya, bir megun gobe tabiro mire. Ya Resulallah din usra bağı okole, dünya çeyle tamamen bahçe bile din usra ka husn-i ahlak okore. Din usra tarihta kavmuni, çoza dünya teyvizane peyoji soji, aragu din okore. Eri kogu turodi onu kime, tamamen ya bebek uyağları, tabiro mire, ya Resulallah din usra bağı okole, tabiye çeyle tamamen ya din çöbe bile, din usra durine kavmuda sasaniyo din okore. Eri poku tamamen ya Allah'u yollare. Tabiro di megungu ben mire. Ya Resulallah din usura bağı okole. Tamamen ya meşire din usura ga. Mimiye zorabu tinçu çi. Aragu din okore. Din usura bağı ne? Alune bibiyon sasayam. Alune çoza dünya tenguzvane sasayam. Duro di onu kime. İslam tadına ro. Piyanlara ga. Akhlak ne pege boma. Eni münafık et cenaze bu tamamen ya papuyla ya boma. Eni münafık et ve kafan topu et ve tamamen ya gamini ya eni bu çukuyla ya boma. Münafık bu ayot da tam tavala ugele. Tamamen ya ahlak ne lüre bu suyegera. Tu ya tamam ona pakka saçya sahibi. Tamamen ya labido tuyore ya Resulallah. Cenab-ı Çama en çöpte nevi labido çiğbüza. Tamamen ya layık var. Münafık gavgo. Tamamen bu dalo dukha pekere. Tuzo tamamen amyaji seksiye geyare. Eri münafiku amudu giro be. Kur'an ema suratul münafiku unsu giro. Suratı bocchalare. Eri münafik ya çao eri suratı ma Allah fobyalare. Edilo zonyane münafik. Tamamen bu edilo sey dukha pekere münafik. Dodo tuçama iço temine sure dirinçare. Tamamen bu tuabiro tubu çi. Naso du kuenunuare. Daro mama yavlara ya Resulallah Cenab-ı Peygamber teygin mazane tamamıya eynine kafan toku iba subiro ya Resulallah Cenab-ı Peygamber kafan toku da tamamıya eynine teselam iba tamamıya mimi eyni gu çöp ileydi tamamıya eynine kafan toku gere erina daro mama labira taun sure ya Resulallah Cenab-ı Peygamber cenaza gu fap iba tamamıya gu dokka pekere dari alo gu tamamıya miyote ileydi. Dari anı bu tamamen ya kuyunu neydi? Tamamen ya eri münafike cenaza bu papi neydi? Eri no eri münafiku kabare bu çani ne çey maare. Tamamen ya ka miniye daru ego yubiro. Tuyye bazarca ma tavbi gere. Allahu ibadi. Tamamen ya ka miniye daru ego yubiro tuyye bazarca ma nakane ma tavbi gere. Dago çao kamilo Allah maksiret bilay bari. Eriyor tamamen ya kadar bora çiğere, layıcı o gere, ara bu çiğbiro, eriyle ma münafık ma tatan, tavba lukere, tamamen ya lafama iman mutlaka yukere. Ara turu de mamuk mea, akul lorun de çiğle ya, çanaru bahalı vamle, çanaru bahalı vamle, çanaru ka dina inga mame muynare, dina inga mame çiğnare, dina inga mame çanaru teyme, çanaru turu ne cihan lolu meya bu, dansa dansa lolu meya bu. Dini çanarı var o tıyvanı ta. Bile mi çanarı dikleri bulalımle. Çanarı ya uğre eyni bulalımle. Çanarı ya tüva eyni bulalımle. Çanarı da o şehirce derece günya zaman ta. Dikleri gel sana bile dime niye mi? Dura de oğlum kime. Dön suya da suya lova mı çeyim oğlu. Çanarı sinna piyavçı piyavçı sinna. Piyavçı piyavçı yapama hakçire. Tuyre bedenimle çoro kongonu mu sesama. Bir dinine çocuğu dönen dünyana çoğu ses ama sıza ile ödeni amale turun ile tuyemir ile uleyne turun ya muamelat ma turun ya muaşiret ma çoğu pavuneyne ha çoğu ya akidara ma tiga izine çoğu ya ibadet ma tiga izine çoğu akidabı ma çoğu neviro çoğu ibadet bu ma çoğu neviro çane tayin ayı kaysari ma çane zulmuni kaysari ma çoğu ile tuyemir pavuneyem turun ya bu pavuna ne ve turun ya nilona bu çoğu söyleyemem. Lauta nina mishibu. Baitu na biola haulama ula bai.
Hoda mola bey. Ha, ara si çamaru piyam çin piyam çin ama. Eri kamu ne akla ko tutu ema. Dora si goshi ma matale. Kuracan metni ama Allah ba mişire. وَمَنْ أَحْسَنُ قَوْلًا مِمَّنْ دَعَا إِلَى اللَّهِ اِذْفَا بِالَّتِي هِيَ أَحْسَنُ لُتْيَوْ مَمِ قَدْنَا تَدَي بِزَوْدِيَا قَدْنَا رِتَلَى بِيسُ اللَّهَ قَمَا قَلَي اِذْفَا بِالَّتِي هِيَ أَحْسَنُ اِنْ بِمَا مِنْغَ قَوْمَ مُمُ سَسَا لَيْبَا قَوْمَ مُمُ تُوْقْنَا لَيْبَا اشیزان دوگا چلو گو مکون قونگانے جائن جائر قونگانے سسا لارے اللہ کا بات بولے ادفع باللتی ہی احسن من دوگو قون قونگانے توجہ لائی بار اگر توجہ لائی بار فیم لے فَإِذَا اللَّهَ پیونی را فَإِذَا الَّذِي بَيْنَكَ وَبَيْنَهُ عَدَاوَ ایرے لیے نلونا رہا ما عداوت شو با دے ای اشیگا دوئے ملونا رما میں نے پتہ جو جنوں رے شی لے با دی عداوت شی لے با دی میں اجلو کوما مومو نے سسا می لے دے پما پوں جو می لے دے پما کانہ ولی حمیم اللہ کا تو کو میں نے دگے بے چھکے نے تنگے دی پما اللہ لو پی لے دے ہائے اللہ پیو نہیں رہا ہیں اللہ پیو نہیں رہے قران میں دو دیو چلو گو ادھیکا کا با لے دی چلو رو یہ سید دب ਦੂਜਾ ਕੋ ਚਲੋ ਗਾ ਦੇਖੇ ਮੈਂ ਚਿੱਕੇ ਨੇ ਸੈਦਾ ਥਾਦੀ ਐਰੀ ਨੂਗਾ ਲੈ ਚਲੋ ਗੋ ਪਿਆਮੀ ਰੋ ਤੂ ਇਹ ਅਚਿੱਕਾ ਤੋਕ ਲਾ ਦੂਜਾ ਕੋ ਚਲੋ ਮੌਂ ਨੇ ਸੈਦਾ ਥਾਦੀ ਐਰੀ ਨੂਗਾ ਲੈ ਅਲੂ ਨੂ ਚਲੋ ਗੋ ਮੌਂ ਲਾ ਅਤੀ ਕਾ ਕਾ ਚਲੋ ਰੇ ਸੈਦ ਬੋ ਮਾ ਮੂਦੀ ਰੇ ਮਯੋਂ ਨੀ ਸੰਜੀ ਦੂਜਾ ਚਲੋ ਗੋ ਮੌਂ ਨੇ ਅਕੂ ਕਨਾ ਤੂ ਨੇ ਪੱਤੇ ਬਿਰੋ ਸੈਦ ਰੇ ਨੇ ਬਿਰੋ ਸ਼ਿਮ ਲੈ ਦੀ ਮਾ ਖਾਈ ਰੋ ਤੂ ਨੇ ਪੱਤੇ ਬਿਰੋ ਦੁਆ ਲੋ ਪੀ ਲੈ ਅਲੂ ਨੂ ਅੜੀ ਨੂ ਨੇ ਨਲੋਨਾ ਦਾ ਪਿਓ ਵਾ ਲਈ ਨੇ ਐਰੀ ਲੂ ਦਾ ਖਨਾ ਬੱਗ ਨੂੰ ਜੇਈ ਨਾ ਲਈ ਨੇ ਅਕੈ ਨੇ ਲੂ ਪਿਓ ਨੇ ਪੱਤੇ ਬਿਰੋ ਖਨਾ ਦਾ ਸੈਦੇ ਮਾ ਅਕੌਟ ਠਾਰਾ ਮੈਂ ਅਨੂ ਠਾਰਾ ਮੈਂ ਸੋਈ ਐਰੀ ਲੂ ਨੇ ਸੈਦੇ ਮਾ ਲੈ ਦੀ ਅਨੂ ਦਾ ਸੇ ਪਟਲਾ ਲਈ ਨੇ ਚਲੋ ਸੈਦੇ ਮਾ ਬਲੋ ਸੀ ਲੈ ਐਰੀ ਸੈ ਦਾ ਅੜੀ ਲੂ ਨੇ ਸੈ ਅਸ਼ੇ ਕੋ ਯੋ ਵਾ ਲਈ ਨੇ ਅਰਾ ਬੇ ਤੂ ਨੇ ਨਲੋਨਾ ਦੇ ਮਾ ਦਮਿਆ ਲਾ ਲਈ ਨੇ ਐਰੀ ਬੇ ਤੂ ਲੋ ਦੇ ਪਾਉ ਨੂੰ ਖਨਾ ਕੋ ਮੁਸਲਮਾਨ ਚਿੰਨੀ ਨੇ ਸੁਜੂ ਸੀ ਨੇ ਨੀ ਆ ਮੈਂ परमाने मा चनो तिम्या बिबी तमाने मा सल्लल्लाहु अलैहि वसल्लम दी उम्मत को बाले उम्मा पेगेले बाले उम्मा पेले भाई ना भाई परमाने मा चनो तिम्या करे तमाने मा दी उम्मत को बाले उम्मा पेले नी काजा सादी वाहिद खाना को तकुने उम्मा पेरा रे दी उम्मत का खाना को तकुने अलादना दुरे दुये खाना को रमा असै बेन को नाचिन लाई जने असै बेन आलो नाचिन ला दुरो बे मुसलमान सुरा अदलो सुजू शिया में मुसलमान पियो दुखा याव बी सुई जने मुसलमान ने आलो ये नलोना रमा नाचिन उ छिला या में अरे को मुसलमान चिनि ने अदलो सुजू यी ने ययो ने चिजि खिखि ने सुजू ललो ने नेया में एई टाइम में चलो ये पाउन चिन मा बेदिन ने शिरे तरु ने ले चलो कोलो मुमु ससा या में दुरो दे पाउन खमा आलो ने चलो कोलो मुमु ससा ترونا پتہ بھی رو چلو سیدھے میں امہوں مٹھانے ترونا پتہ بھی رو سیدھے میں امہوں مٹھانے امہوں مٹھانے میں سوئی ترونا سیدھے میں لے چلو رونا پتہ بھی رو امہوں بھی بہوے نہیں لیں گے تیرے لونے قوم ہمو سسا ہے انڈونیشا کو عرب کو میرے یا ہوا انڈونیشا ماں دنے کما پو ماں مسلمان امیازوں نہیں گانا انڈونیشا لیں گا جیدے دنے کما ماں مسلمان امیازوں گا انڈونیشا ਇਹ ਇੰਡੋਨੇਸ਼ੀਆ ਮਾ ਇਸਲਾਮ ਤਾਦਨਾ ਬੋਲੋ ਲੋ ਬਿਰੋ ਚਾ ਬੋਲਾ ਦੇ ਤਮਾਈ ਸਾਉ ਤੇ ਰਮਾ ਜੀ ਦੇ ਅਰਬ ਕੌਨੇ ਨੇ ਅਰਬ ਕੌਨੇ ਲਿਆ ਅਯਾਉ ਵੇ ਲੋ ਬੋ ਦੇ ਸੀਜ਼ਾ ਇਹ ਦੇ ਤਰੋ ਦੇ ਇੰਡੋਨੇਸ਼ੀਆ ਕੋ ਯੌਕ ਵਾ ਇੰਡੋਨੇਸ਼ੀਆ ਕੋ ਯੌਕ ਦੇ ਅਰੀ ਮਾ ਸਾਈ ਖੁਨ ਨੇ ਅਰੀ ਮਾ ਅਯਾਉ ਵੇ ਲੋ ਦੇ ਅਯਾਉ ਵੇ ਲੋ ਦਾ ਲੈ ਤਮਾ ਲੋ ਮਿਆ ਪਿਆਰੇ ਪੌਂਦਾ ਤਾਈ ਚੁਜੂ ਤਦਾ ਨੂ ਨੂ ਨਿਆ ਪਮਨ ਕੰਗਾ ਤੈਂ ਤੈਂ ਮੂ ਮੂ ਨੇ ਤਰੋ ਦੇ ਸੀਜ਼ਾ ਇਹ ਕੋ ਲੋ ਲਾ ਸੀਜ਼ਾ ਇਹ ਲੋ ਲਾ ਰੋ ਐਰੀ ਪਾਉਂ ਚ ਮਾ ਛੀ ਦੇ ਲੂ ਨੀ ਦਾ ਬਾ ਮਾ ਲੋ ਲਾ ਰੇ ਐਰੀ ਸਾਈ ਮਾ ਲਾ ਵੀ ਰੋ ਆ ਪੀ ਲਾ ਦੀ ਅਰਬ ਕੌਨੇ ਰੇ ਫਨਾ ਲੈ ਸਾਈ ਮਾ ਲਾ ਵੀ ਰੋ ਆ ਪੀ ਲਾ ਰੇ ਦੀ ਸਾਈ ਮਾ ਲਾ ਵੀ ਰੋ ਬਿਸੂਨੀ ਕੋ ਵੇ ਲਾ ਰੇ ਤਰੋ ਯੇ ਸਸਾ ਇਹ ਕੋ ਚੀ ਵੀ ਰੋ ਦਬੋ ਨੀ ਚਾ ਲਾ ਰੇ ਤਰੋ ਯੇ ਮਨ ਕਮੂ ਕੋ ਚੀ ਵੀ ਰੋ ਤਰੋ ਦਰੀ ਆ ਪਾ ਮਾ ਜੋ ਚੀ ਆ ਕੋ ਮੂ ਰੇ ਫਿ ਲਾ ਰੇ ਤਲੇ ਦੀ ਚਾ ਦੀ ਸਾਈ ਗਾ ਸੋ ਲੋ ਚੀ ਸੁਗਾ ਇਹ ਵੀ ਤੋ ਦਲ ਲਾ ਨੀ ਆ ਰੇ ਗਾ ਮਾ ਮਲੋ ਰੇ ਲੂ ਸੁਰਾ ਛੀ ਰੇ अरे अरब कौने रे नेगा जा जा रे बसो मपाबू वीजा मशीहु तचा लेगा मा याव ला रे ला बिरो दी मा साइन छुई रे सिपाही लोंग रे तने रचा तरो सिपाही रे का तोते नी रे अलो मलो रे लुरी का बालो ने नेगा नो अची गए रे को ताई ले हा दी मा नेगा जा जा रे याव नी रे दी मा ला बिरो साइन ने छुई ला रे सिपाही लोंग रे पासपोर्ट ले मशीहु वीजा ले मशीहु अरे
နိုင်ငံတော်ကနေပြီးတော့ဆင်းလာတယ်ဆင်းလာပြီးတော့ဒီလူတွေကိုဖမ်းဖို့လုပ်တယ်သူတို့ရဲ့ဆိုင်တွေကိုပိတ်ဖို့လုပ်တယ်သူတို့ဒီပေါ့လို့ခင်ဗျအဲဒီလိုဒီလူတွေကိုဖမ်းဖို့ဒီလူတွေရဲ့ဆိုင်တွေကိုပိတ်ဖို့လုပ်တဲ့အခါမှာတဲ့အင်ဒိုနီးရှားမှာရှိတဲ့အဲဒီအင်ဒိုနီးရှားလူမျိုးတွေကအဲဒီဆိုင်ကိုလာပြီးတော့ကွာကိုပေးခဲ့တယ်သူတို့ကတော့မဖမ်းရဘူးသူတို့ဆိုင်ကတော့မပိတ်ရဘူးသူတို့ကကျုပ်တို့ရင်းမို့တဲ့ဆင်းနေရှိတယ်ဟာဘလို့ဖြစ်တယ်လားဟာဒီလူတွေကလူကောင်းနေဒီလူတွေအယောင်ဝယ်တွေကဆိုမမကန်ကန်ရောင်းဝယ်တဲ့လူတွေသူတို့ဒီအောင်းတော့ခဏတပလီလူမှုသွားတာမဟုတ်သေးဘူးအစ္စလာမ်တာဒနာဘုကိုဖျက်မှုတွေသွားတာမဟုတ်ဘူးစူပါရေးလုပ်မှုတွေသွားတာတို့တော့စူပါရေးလုပ်တဲ့နေရာမှာလဲတမန်တော်ရဲ့အခလာကိုရှင်းမှတ်ပြီးတော့စူပါရေးလုပ်လာတော့အဲ့ဒီဒေသမှာရှိတဲ့လူတွေကဒီအာရဗ်ကုံတွေကိုဆွဲသွားနောက်ဆုံးမှာပြလာတဲ့တဖြည်းဖြည်းနဲ့ဒီအာရဗ်ကုံကြီးရဲ့လက်ပေါ်မှာအစ္စလာမ်ကိုလက်ခံလာတဲ့အဲ့ဒီလိုအဲ့လိုနဲ့ဒီနေ့ကမ္ဘာပေါ်မှာမုဆလမန်အများဆုံးနိုင်ငံကအင်ဒိုနီးရှားနိုင်ငံဖြစ်တယ်တို့ဒီအောင်ခနာကျွန်တော်တို့လေဒီဖော်မူလာကိုပဲသုံးရမယ်ဟင်အခြားဖော်မူလာတွေကိုတော့သုံးလို့မရဘူးကျွန်တော်တို့သုံးရမယ့်ဖော်မူလာကဒါပဲအဲတယောက်ချင်းတယောက်ချင်းစိတ်ရှိပါအားလုံးနဲ့လက်သွဲပြီးတော့နေပါအားလုံးနဲ့ချစ်ချစ်ခင်ခင်နဲ့နေပါဂျဂရာဖစ်နာဖစာကတလာကိုမဖန်တီးပါနဲ့ကျွန်တော်ရဲ့အခလာကိုကြည့်ပြီးတော့အစ္စလာမ်ကိုသူတို့တွေကဆိုနားလည်လာမယ်သဘောပေါက်လာမယ်ဟာဇရတ်မဒနီရဟမတူလာဟီအလัยယထာနဲ့တနည်းတော့နေဟာဇတ်မဒနီရရှိမှာအင်္ဂလိပ်တယောက်ကလည်းထိုင်နေတယ်အင်္ဂလိပ်တယောက်ကထိုင်နေတဲ့ယထာဘုံမှာသူတို့တွားနေရတယ်တွားရင်တွားရင်လည်းအဲ့ဒီအင်္ဂလိပ်ကသူကအင်္ဂါတက်ချင်လာအင်္ဂါတက်ချင်လာတော့သူတွားတယ်တွားပြီးတော့သူသူ့ရခုံကနေပြီးတော့ထားသွားတယ်ထားသွားပြီးတော့အင်္ဂါတွားတယ်ဒါပေမဲ့ချက်ချင်းနဲ့အဲ့ဒီလူကပြန်ရောက်လာအင်္ဂါလည်းမတစ်ခါနဲ့ညစ်ပတ်နေတယ်အင်္ဂလိပ်တွေဆိုတော့ဘိုးရင်းမို့လားအိမ်နာကညစ်ပတ်နေတော့မတော်တော့ဘယ်နဲ့ပြန်လာလိုက်ဟာဇမဒီနီရဟမတုလ္လာဟီအလัยကအင်္ဂလိပ်ကိုမေးလိုက်တယ်ဗျာဖြစ်လဲဗျခင်ဗျတော်ပြီပြီလားဟာအိမ်နာထဲမှာညစ်ပတ်နေတယ်ကျွန်တော်တော်လို့မရဘူးအချက်ဆက်ကြီးဘာမှမပြောဘူးသူတို့တော်နေတယ်ဟာဇမဒီနီရဟမတုလ္လာဟီအလัยကကြည့်ကြည့်အလ္လာဟ်ဝါလာတိုင်းပိုင်းနဲ့ခဏလေးကြာတော့မလုပ်လဲဆိုတော့ဟိုလူသတိမထားတော့ဘူးဟိုအင်္ဂလိပ်ကသူသတိမထားမိတော့ဘူးအဲ့ဒီချိန်မှာဆရာကြီးကခေါင်းအောက်ကနေပြီးတော့လောတာယူပြီးတော့အတားလေးထားပါတယ်ထားပါပြီးတော့အိမ်နာထဲကိုသွားတယ်သွားပြီးတော့အိမ်နာထဲမှာရှိတဲ့အညစ်အကြေးတွေအားလုံးကိုဆေးပစ်ခဲ့တယ်အိမ်နာထဲမှာရှိတဲ့အညစ်အကြေးတွေအားလုံးကိုဆေးပစ်ခဲ့တယ်အားလုံးစဖိုင်လုပ်ပြီးတော့ပြန်လာတယ်လာပြီးတော့ဟိုပုဂ္ဂိုလ်ကိုသူ့လုံးတယ်လို့လည်းမပြောဘူးဆရာကြီးကဟာငါဆေးလိုက်ပြီးလို့လည်းမပြောဘူးဟာကျွန်တော်ခုပဲသွားခဲ့တယ်အိမ်နာကတက်နေတာပဲခဏသွားပါကိုအင်္ဂလိပ်သွားတယ်သွားပြီးတော့ကြီးလိုက်တော့အိမ်သားကလုံးဝတန့်နေတယ်အင်္ဂလိပ်ကလည်းဘောပေါက်သွားတယ်ဒါကဒီဆရာကြီးရဲ့လက်ချက်ပဲဒီဆရာကြီးလာပြီးတော့ဒါကိုရှင်းလိုက်တာအဲဒီပုံမှာဒီအင်္ဂလိပ်ဟာဒ်မဒနီရဲ့လက်ပေါ်မှာအီမန်ကိုလက်ခံခဲ့တယ်သူတို့ဒီပေါ်မှာခင်ဗျာအခလာဆိုတာအဲ့ဒါကျွန်တော်တို့ public jamaat တခုဟင်ယထာဘုမဘူရာကိုယထာကဘူရာတိုင်းကိုဝင်လာတယ်ဝင်လာတော့ယထာကယက်တာကလည်းခဏလေးပဲအဲ့တော့ဂျမတ်ကကပြန်ကြရယထာဘုတ်ကိုတက်လိုက်ယထာဘုတ်ကိုရောက်တော့ယထာကလည်းထွက်သွားတယ်ယထာဘုတ်မှာလူတွေကပြေးချက်နေတယ်ထိုင်မနေရမှရှိတော့အဲ့တော့ဂျမတ်သားတွေကစဉ်းစားတယ်မလုပ်ရမလဲဖော်မူလာခုခုတော့တော့မှမယ်ပဲဘယ်လိုလုပ်လဲဒီမှာပဲကျနေလို့တော့မဖြစ်ဘူးအဲ့တော့ဘာလုပ်လဲဂျမတ်နဲ့သူတေတီတေတီပါခဲ့နေပါလားတေတီတောင်းနေပါလားအဲ့တော့ဘာလို့လဲဂျမတ်သားတွေကဒီတည်တည်တောင်းကိုဖွင့်လိုက်တယ်ဖွင့်ပြီးတော့အဲ့ဒီမှာရှိတဲ့လူတွေအားလုံးကိုတည်တည်တွေကိုကျွေးတယ်။ဒါတော်လေးတွေကိုတော်တလုံးတလုံးတလုံးနဲ့ပြောပြီးကျွေးတယ်။ပန်းလေးတွေပါလာတယ်ပန်းလေးတွေကိုအဲ့ဒီကလူတွေကိုပေးတယ်။ခုခုလိုက်ချက်ပြီးတော့တွားနေရတဲ့ဂျမတ်အဲ့ဒီလူတွေကိုယ်တိုင်ကထပလဲတဲ့ဒီဂျမတ်သားတွေကိုနေရာထိုင်ခင်းပေးလိုက်။ဟာသူတော်တွေအောင်းခင်ဗျာကျွန်တော်ဖော်မူလာတွေကိုတုံးရမယ်အချိန်အဲ့ဒီပေါ်မှာသဘာဝလဲရတယ်ချစ်ခင်မှုလဲရမယ်ယဉ်ကျေးမှုလဲရမယ်အမောပွားရတယ်အားလုံးကဆိုငြိမ်သက်သွားလိမ့်မယ်အင်ရှာအလ္လာဟ်အဲ့ဒီဖော်မူလာကိုတုံးပြီးတော့ကျွန်တော်တို့နေထိုင်ကြမှာမဟုတ်လားဗျအင်ရှာအလ္လာဟ်မလည်းပြင်ကိုဆက်ပြီးတော့လည်းဒါလည်းပတ်သက်ပြီးတော့ပြင်ပြမယ်ဆုဘဟာနလ္လာဟ်ဝဘီဟမ်ဒီဆုဘဟာနကအလ္လာဟ်မဝဘီဟမ်ဒီကအရှဒူအလ္လာအီလာဟ်အီလာအန်တနစတဂ်ဖူကဝနတူဘူအီလိنستغفرك ونتوب إليك نستغفرك ونتوب إليك ربك اغفر وارحم وأنت خير الراحمين برحمتك يا رب العالمين